အားလုံးပဲမင်္ဂလာပါစပေါ်ဘိုက်ကနေပြီးတော့ကြိုဆိုလိုက်ပါတယ်လက်ရှိချိန်မှာပြည်သစ်အသေးနဲ့သူကဘာဖလားကိုဝင်ရောက်ရှင်ပြိုင်နေတဲ့ခရစ္စတယ်ပဲလီအသင်းရဲ့နောက်ခံသူလာခရာကတော့သူ့အနေနဲ့ဒီချက်စီအသင်းနဲ့သတင်းတွေထွက်ပေါ်နေတဲ့ဟာကိုအခုလိုပဲပြောကြားခဲ့တယ်ဒီသတင်းတွေကိုကျွန်တော် line ပေါ်မှာတွေ့တယ်ပေါ့နော်ဒီကောလာဟာလာသတင်းတွေကိုကျွန်တော်တွေ့တယ်ဒါပေမဲ့ကျွန်တော်အဲ့ဒါတွေကိုဒီ social media သုံးနေတဲ့အတွက်ကြောင့်မလို့မမြင်မဲနဲ့လည်းမနေလို့မှမရတာပေါ့နော်ဒီလိုမျိုးတမိုင်းကြောင်းကြီးမားတဲ့အသင်းဒီအောင်မြင်မှုကြီးကြီးမားမားရရှိနေတဲ့အသင်းကကျွန်တော်ခေါ်ယူဖို့စိတ်ဝင်စားတယ်ဆိုတာကိုတော့ကျွန်တော်တကယ်ကိုခုံယူမဆုံးဖြစ်မိတယ်ကျွန်တော်အနေနဲ့ဒီအခွင့်အရေးရမယ်ဆိုရင်တော့ချက်စီအသင်းကိုပြောင်းချင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဒီ Crystal Palace အသင်းနဲ့ Chelsea အသင်းတို့ရဲ့ဆွေးနွေးမှုမှာအဆင်ပြေတယ်ဆိုမှဒါကျွန်တော်ကအဲ့ဒီပြောင်းရွှေ့ဖို့အတွက်ကောင်းထည့်သွားမှာပါလက်ရှိချိန်မှာတော့ကျွန်တော်ကဒီပြင်သစ်အသင်းနဲ့ Crystal Palace အသင်းမှာပဲကျွန်တော် 100% အာရုံစိုက်ထားတယ်ဘယ်လိုပဲအပြောင်းရွှေ့ကဘယ်လိုပဲဖြစ်လာပါစေကျွန်တော်ပြောင်းခဲ့သည်ဖြစ်စေမပြောင်းခဲ့သည်ဖြစ်စေကျွန်တော်ကတော့ကျွန်တော်ကစားမယ်အသင်းအတွက်ကျွန်တော်100%ပေးဆက်သွားမှာဖြစ်တယ်ဆိုပြီးတော့လာခရာကပြောကြားခဲ့တယ်ဒါကြောင့်မို့လို့လာခရာနေတဲ့ Chelsea အသင်းကိုပြောင်းရွှေ့ခွင့်ရမယ်ဆိုရင် Crystal Palace အသင်းနဲ့ Chelsea အသင်းတို့ကြားမှာဒါကျွန်တော်ပြောင်းရွှေ့ခြင်းအတွက်နှိမ့်နိုင်ရဖို့ရှိနေပြီးတော့လာခရာနဲ့ပါစင်တဲ့အရာကတော့လုံးဝကိုအဆင်ပြေသွားနိုင်တဲ့အလားအလာတစ်ခုမှရှိပါတယ်ဒါကတော့ဒီ Chelsea အသင်းရဲ့နောက်ခံလူပြစ်မှတ်တော်ဖြစ်တဲ့လာခရာနဲ့ပတ်သက်ပြီးတော့တရင်ကိုကျွန်တော်လာရောက်ပြပပေးတာပါအားလုံးပဲကျေးဇူးတင်ပါတယ်